တပုံအလှမေသူမဟုတ်နော်လီစာပင်စင်သူ့ရဲ့ဘဲဘက်ပါပပောင်းလေးပေါ်မှာသူ့အလှကိုပုံဖြည့်ဆွတ်ပေးတဲ့မဲ့တေးတေးလေးတစ်လုံးရှိတယ်။ကျင်နာတက်တဲ့အသည်နှလုံးရှိပြီးနိုင်တင်ကင်းငတ်လို့တာယာရဲ့အသည်နဲ့တီးဆူတက်တဲ့ရေဒီယိုအစောတော်တယောက်ဖလင်ကော်ပြားပေါ်ကနေကြည်သူကိုကြည်နှုံးမှုအဖြစ်ပေးနိုင်စွမ်းခဲ့တဲ့သူပြည်သူအကျိုးလူသားရီအကျိုးကိုတည်ပိုးရင်းဘဝကိုအကျိုးရှိစွာအသုံးချခဲ့တဲ့နှလုံးလာသူတရားပါစတာရဲ့ရှီမွန်ခန်နဲ့ဆူတောင်းတန်ဟာတင်ဝင်သွားတယ်။တင်ညာတစ်ခုလုံးတိတ်ဆိတ်လို့ပန်းခွေတွေပေါ်မှာတော့လူဝိသာချမ်ရင်းဘီဇင်ခရက်69နဲ့တကယ်တော့သူ့ဘဝကိုကြမ်းတဲ့နဲ့နူးညံ့မုန်းလို့ပြောရင်ပိုတိလျော်လိမ့်မလားပဲ။သူက1942ခုနှစ်မတ်လ10ရက်နေ့မှာမွေးခဲ့တာ။အဖေကဂျူးလူမျိုးဆူအုံးတီထွင်စီးပွားရေးတမစောပင်စင်မိခင်ကကယ်ရင်လူမျိုးနော်ချစ်ခင်သူ့ကိုတော့လူပိစာပင်စင်လို့ခင်မွန်တက်ခဲ့တယ်မြမာရီနဲ့ကယူနေကတော့သူ့ကိုနော်လီစာပင်စင်လို့ပဲတည်ကြတာပါတချိန်ကတော့မြမာပြည်သူတွေရဲ့ဩဘာတန်တွေဟာသူ့အပါမှပြန်လွင်လို့အင်ဂျင်ဝိမုံတွေဝဲပြန်နေသလိုပါပဲတချို့ဆိုသားသမီးနာမည်တော်နော်လီစာလို့ပေးလိုက်သေးရဲ့ဒီအထိဆွဲလန်းခဲ့ကြတာသူ့ရဲ့ပထမဆုံးအောင်မြင်မှုခြေလန်းက1956ခုနှစ်မှာစခဲ့တာအိနေကအသက်15နှစ်သားရှိသေးတဲ့ဘင်းစင်ဟာမဲဘမာရခဲ့တယ်။ဒီကစပြီးသူ့အလှသူ့ကောင်တဲ့ဟာမြမာလူတို့ကြားမှာနော်လီစာပင်စင်အဖြစ်ထင်ပေါ်လာခဲ့တာ။ပထမဆုံးမဲဘမာကဒေါ်လီချုံ1948ခုနှစ်ပေါ့စုစုပေါင်းမဲဘမာတရားဝင်16ဦးပဲရှိတဲ့အထက်မှာနော်လီစာပင်စင်ပါခဲ့တယ်။1958ခုနှစ်မှာမဲထက်ရတော့နှစ်ကြိမ်ရခဲ့တာပေါ့။အထက်တန်းအောင်တော့ရန်ကုန်တက္ကသိုလ်တက်ခဲ့တယ်။ရန်ကုန်တက္ကသိုလ်ကပွဲရပြီးတဲ့နောက်အမေရိကန်ဘော့စတန်တက္ကသိုလ်မှာတက်ခဲ့တယ်။အဲဒီကအပြန်မှာတော့ရန်ကုန်တက္ကသိုလ်မှာနီးပြဆရာမအဖြစ်အလုပ်ဝင်ခဲ့တာ1964ခုနှစ်ကပေါ့။ဒီကြားတဲ့နိုင်ငံသားမှပညာသင်နေတဲ့သူ့အကိုအတွက်ငွေကြေးလိုအပ်နေရမို့ဆန်တော်သိပ်ရုပ်ရှင်ကုမ္ပဏီကမ်းလှမ်းချက်ကိုလက်ခံပြီးဝနကျော်ထင်ဦးမင်းတင်ဇာကားကိုခေါင်းဆောင်မင်းသမီးအဖြစ်ရိုက်ခဲ့တယ်။ဒုတိယကားကတော့ A1 ရုပ်ရှင်ကုမ္ပဏီနဲ့ဗထောက်တွေပွင့်ပြန်ပြီးဇာကားပါ။အလွန်လူကြိုက်များခဲ့တဲ့ကာတကားလို့ဆိုကြတယ်။ဝါသနာအရာစန်နီယာရှင်မောင်ဒီဂီတာနဲ့တွဲဖက်ပြီးပြုံးချစ်သူဝီယီအနွေစတဲ့တခြင်းတွေကိုလည်းမြမအတံမှာတည်ဆုပ်ခဲ့သေးတယ်။ဒါတွေကသူ့ဘဝရဲ့အနုညံ့စွာဖြတ်တန်းခဲ့ရတဲ့အပိုင်းတွေပေါ့။1962ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာဖခင်ဖြစ်သူစောပင်စင်ဟာဘူနေဝင်းရဲ့အကျဉ်းသမားဖြစ်ခဲ့တယ်။သူ့ပမာပြည်ပြန်ရောက်တော့ခင်မင်းရင်းဆွဲရှိတဲ့ကစ်တီဘာတန်းခေါ်ဘိုနေဝင်းကတော့ဒေါခင်မီတန်းနဲ့ဆက်ဆံခဲ့ရကသူ့ဘဝဟာဂန်နာရဲ့စူပေါ်ကြတဲ့ပွင့်ဖက်လေးတစ်ခုဖြစ်ခဲ့ရတယ်လို့ကောလာဟာလာတွေထွက်ပေါ်လာပြန်နေဒီမှာပဲသူ့ရဲ့ဘဝအကျန်အတွက်ခြေစွန်းနေစခဲ့တာပါပဲ1964ခုမေ12ရက်မှာသူ့ထက်အသက်16နှစ်ကြီးတဲ့တက်မိုးလင်းထင်တဲ့နော်လီစာပင်စင်တို့တရားရုံးမှာလက်ထပ်လိုက်ကြတယ်လက်ထပ်ပြီးတဲ့နောက်ရောင်နှစတုံးမှာဆိုသလိုနော်လီစာပင်စင်လေးကြော်တွင်လက်နိုင်ကင်ဘဝရောက်ခဲ့တော့တာပါပဲဒီကာလတွေဟာသူ့အတွက်တော့အကြမ်းတမ်းဆုံးနဲ့အရက်ဆက်ဆုံးကာလတွေကိုဖြတ်တန်းခဲ့ရတာပါဘူနေဝင်းကလည်းဘူလင်းထင်ကိုငြိမ်းချမ်းရေးကမ်းလှမ်းခဲ့တယ်ဒါပေမဲ့သူတို့ကဘူမူးလင်းထင်ကိုကာဝေးဤတက်အနေနဲ့ညှိနှိုင်းဆွေးနွေးရပါအခုခေတ်ပြောနေရဲ့ BGF လို့တက်မျိုးပေါ့ဒါကတော့ဘူလင်းထင်ကလက်မခံခဲ့ဘူးနောက်တစ်ကြိမ်ဘူနေဝင်းနဲ့တွေ့ဆုံဆွေးနွေးဖို့ပြင်ဆင်ချိန်မှာပဲတထုံမျိုးကဘူလင်းထင်နေအင်္ဂါအထွက်မှာစစ်ထောက်လန်းရဲ့လှုပ်ကြံတက်ဖြတ်ခြင်းခံလိုက်ရတယ်။ဗာတီလစ်တန်နာကတော့အမည်မသိလူတစုလို့ဆိုပါတယ်။တနှစ်ခန့်သာပေါင်းတင်လိုက်ရတဲ့လင်းတော်မောင်တည်ပြီးတဲ့နောက်နော်လီစာပင်စဟာတက်မရာငါတက်သားတွေကိုပြန်စုပြီးမဲဆောက်ဘက်မှာတက်ချခဲ့တယ်။ဘူနေဝင်းကငြိမ်းချမ်းရေးဆွေးနွေးဖို့ထပ်မံဖိတ်ကြားပေးပေမဲ့မယုံကြည်မှုကြောင့်ငင်းပယ်လိုက်ရပြန်ပါတယ်။တော်တွင်မှာကျင်းလည်နေရပေမဲ့သူ့ဘဝလုံခြုံမှုကင်းမဲ့လာတဲ့အတွက်နောက်ဆုံးမှာတော့1969မှာအမေရိကန်နိုင်ငံကိုထွက်လာခဲ့ပါတော့တယ်။အမေရိကန်ရောက်ပြီးနောက်အမေရိကန်တက္ကသိုလ်တက်စင်ကအတန်းပေါ် Glenn Chamber Crack နဲ့လက်ထပ်ခဲ့တယ်။သူ့ဘဝတစ်စိတ်ချုပ်ကိုရောက်ခဲ့ပြန်ပါပြီ။ Crack နဲ့ကလေး၃ယောက်ရခဲ့တယ်။အမေရိကန်မှာအခြေချပြီးတဲ့နောက်ကိုလံဘီယာတက္ကသိုလ်မှာအပီပီဆိုင်ရာဆက်ဆံရေးပညာမဟာဘွဲ့ကိုထပ်မံယူခဲ့ပါသေးတယ်။1990နောက်ပိုင်းထိုင်းနယ်စပ်ကဒုက္ခသည်တွေကိုအတက်နိုင်ဆုံးကူညီခဲ့တယ်။မြန်မာဒုက္ခသည်တွေအမေရိကန်နိုင်ငံကိုရွှေ့ပြောင်းနေထိုင်နိုင်ရေးကိုလှုံ့ဆော်ခဲ့တယ်။စစ်တပ်ရဲ့လူအခွင့်အရေးဆိုင်ရာချိုးဖောက်မှုတွေ၊ရတနာ Gas P ရဲ့လူအခွင့်အရေးချိုးဖောက်မှုတွေအတွက်တရားစွဲဆိုရင်းဆိုင်ရာမှာအ धिक အခန်းကပါဝင်ခဲ့ပါတယ်။ဒါအပြင်နော်လီစာပင်စဟာ Burma Foreign နဲ့ US Camry for Burma ရဲ့တည်ထောင်သူဖြစ်ခဲ့တယ်လို့အဖွဲ့ဝင်တယောက်လည်းဖြစ်ခဲ့ပါတယ်။
Erilo, Mabama lepi, Yoshin the Yawsang lepi, Asura lepi, Dolan e Kamsang lepi, Myanmar Democracy a yedra, San Ashi the Mia, a Jo Sangere, Noliza Pizeha, Natan de Se Kuni de Mara, Ona Kinsa Widena Kazaye, Chris Doye, a main dog, Kayo Dage Babi, Tami Pidu, Chamari Creek Gale, Miss Bama Sore Amine, Sao Tobi, Jesus the Kahamabe, Tu Shalange ya Lenri Gale, a quick account Mianon Labari. ตุ๊ซะแลนฮาจันจันนี่นูญแหมหมู่ปะเสร็จตะปุ๊ลุบาเวบาเวဖြစ်ဖြစ်မြန်မာနိုင်ငံသားတယောက်အနေနဲ့ကတော့သူတည်ုပ်ဆောင်ခဲ့တဲ့ရုပ်ရှင်တွေကလို့ဘယ်တော့တွေပွင့်ပြမီပင်စင်ရေလို့တန်းတားရင်တမိုင်းမှတ်တန်းတင်ကွန်ပျူတာရပါတယ်ပရိသတ်ကြီးလို့ရှင်အခုလို့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးခဲ့လို့ကျေးဇူးတင်ပါတယ်ဒီလိုဗီဒီယိုလေးတွေကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်လို့စိတ်